အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကိုစိတ်နှစ်ဖြာကျမ်းမှချမ်းသာတော်မူကြပါလေခင်ဗျာကျွန်တော်ဆရာခန့်ကျော်စွာဆိုတဲ့ခမ္ဘီယာအမည်နဲ့ဘယ်ရင်ဟောပြောခဲ့တာနှစ်ပေါင်း20ကျော်ရှိပါပြီ2000ပြည့်နှစ်အလွန်တွေကဘယ်ရင်ခမ္ဘီယာနဲ့ပတ်သက်ဆက်နွယ်ခဲ့တာဘယ်ရင်ဆရာရဲ့ပထမဆုံးအုံမြင့်ချကြတာတော့ပြည်မြို့အရှိဘက်ရွှေတကားဆိုတဲ့အရက်ဌာနမှာညံပူဇော်က900ကျက်ကနေပြီးတော့ဘင်းဆရာဘွားကိုစတင်ခဲ့တာပေါ့အဲ့ဒီပြည်မြို့မှာညံပူဇော်က3000အထိတစ်ဆင့်တစ်ဆင့်ညပေါင်းကြာလာတဲ့အခါမှာခေတ်ကာလဇင်းလုံးနေအချိန်ကြီးကတူလာခဲ့ပြီးတော့ကျွန်တော်နတ်တင်းမြို့မှာမိပါလေးရဲ့ခြံဝန်းထဲမှာပြင်ကန်းလေးဖွင့်ပြတယ်အဲ့တော့ညံပူဇော်ကတစတစနဲ့ခင်ချင်နေတိုးလာတာအခုဆိုရင်2000ကိုဗစ်ကာလတွေကျော်လွန်ပြီးတော့2020 2021အဲ့ဒီကာလတွေမှာညံပူဇော်ကတယောက်ကို9000ကနေပြီးတော့1000ကျပ်ဆိုတတ်မှတ်လိုက်ရတယ်အဲ့တော့တမလိုက်တာလည်းအများသူကအဆင်ပြေဖို့လို့ဆိုပြီးတော့ကိုဘက်ကစူးစမ်းအထုတ်ပြီးတော့စီစဉ်ရတာပါတခါတလေမှာခေါင်းရွက်ပြတ်ထုတ်ဈေးသက်လေးတွေနောက်တခါဟောနော်ပခုံးထမ်းဝင်ချီတကယ်ခက်ခဲကြက်တဲ့နေရာတွေတွေ့ရခါမှလည်းရောက်လာတဲ့ခါမှလည်းကျွန်တော်မေတ္တာနဲ့ဆောက်ဟောပြောပြီးဖြစ်ပါတယ်အဲ့တော့ဘီရင်မေးတဲ့ဘီသဘီရင်ဟောပြောပြဖို့အတွက်တော့တောက်ကြနေ့စနေနေ့တနင်္ဂနွေနေ့တင်းလာနေ့နေ့ရက်ကိုမဝိတရားဖျားငားကင်နာဘီရင်ကနေ့မှာအဲ့တွေ့ပြီးပါတယ်မနေ့7နာရီနေ့ပြီးတော့ညနေ4နာရီအထိအဲ့တွေ့ထားတယ်ဘီရင်မေးဖို့လာခြင်းနဲ့ဆိုရင်တော့39963135ဆိုတဲ့တယ်လီဖုန်းနံပါတ်ကလေးကိုကြိုတင်ဆက်သွယ်စီးရင်ပြပြီးမှဘီရင်မေးဖို့ကြောက်ရွံ့ခဲ့ပါလို့ဒီညာနေပြီးတော့ဖိမန်တကပြုတ်ပါတယ်။ခရီးနေညမှာတော့ကိုနေသားမီအလုံးလိုအတွက်အလုံးအကျွတ်ထူးတဲ့အစီရင်လေးတစ်ခုအကြောင်းကိုနေသားမီအလုံးအသုံးတက်မဲ့အစီရင်လေးတစ်ခုအကြောင်းလက်ဆောင်စကားလေးပါပြမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီမှာအဓိကတော့လူတိုင်းလူတိုင်းဟာ90ရာခိုင်နှုန်းလောက်ကစီပွားရှာဖွေတဲ့အခါမှာအောင်မြင်ဖို့ဝေကြီးဖြစ်ထုံးဖို့ဝေကြီးလက်လာဘဖြစ်ထုံးဖို့လို့အတွက်ဝေကြီးလက်လာဘဖြစ်ထုံးဖို့လို့အတွက်အလွန်ရေးကြီးတဲ့အချက်တစ်ခုရှိပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ကိုယ့်အတွက်အားကိုးရာတစ်ခုလိုအပ်ပါတယ်အားကိုးဖို့တစ်ခုလိုအပ်တယ်ပေါ့နော်ကိုယ့်ရဲ့အားကိုးရာတစ်ခုအားကိုးရှိနေလူရတော်များကိုယ်ကခွန်အားရှိကြတာဖြစ်တယ်အလုံးလောက်ရအောင်မြင်တယ်ပေါ့နော်ခွန်အားရှိတာဖြစ်တယ်အလုံးလောက်ရအောင်မြင်တယ်အထွတ်ထိပ်ကိုလည်းရောက်တယ်ပေါ့အဲ့တော့ဘလို့အရာကိုအားကိုးရင်အကောင်းဆုံးဖြစ်တယ်ကျွန်တော်အောင်မြင်ဖို့အတွက်ကောဘလို့အားကိုးပြီးတော့ဆောင်ရွက်ခဲ့တယ်ဆိုတာကိုကျွန်တော်ဒီနေ့ညလက်ဆောင်စကားပြီးပါကျင်တာဖြစ်ပါတယ်ကျွန်တော်မိရင်ဟောပြောတဲ့အခါမှာရှိတကားဆိုတဲ့ပြည်မျိုးအညံ့မှာတကယ်နော်နှစ်ပေါင်း20ခန့်လာဒီနေ့ဟောတဲ့အခါတော့မတနည်းကိုဧည့်သည်တရားမြတ်ရလာဖို့အတွက်ကျွန်တော်ခဲကာလတစ်ခုဖြတ်တန်းရတာခဲဖြတ်တန်းရတာဧည့်သည်2-3ယောက်လောက်ရရင်နေဆိုရင်တော်ပြောနေပြီမိုးလေးနဲ့ဧည့်သည်5-6ယောက်တော့ဝင်သွားနေဆိုရင်ဒါဒီနေ့ဟာဒါပုဂ္ဂိုလ်တကယ်ကိုပဲအောင်မြင်မှုတွေနဲ့ကျွန်တော်ရနေနေလို့ခိုင်မြုံနေသွားဒါပေမဲ့အဲ့ဒီချိန်တော့ကျွန်တော်မှအားကိုးတစ်ခုကျွန်တော်လိုချင်တယ်ရှာတယ်လူတိုင်းတိုင်းလည်းပြောရင်တော့အာကိုရှင်ရဲရင်လည်းရဲရှင်အောင်မြင်တယ်ပေါ့နော်အဲ့တော့အာကိုကျွန်တော်အတော်စဉ်းစားတယ်ငါဘယ်လိုအာကိုမလဲဘာလို့ငါအဲ့အတွက်တော့အာကိုအားသာပြုမလဲပေါ့အဲ့တော့ဘသူ့ကိုအာကိုမလဲကိုလိုအောင်မြင်ဖို့ကိုတော့ပတ်စံနေဝင်ဖို့ဘသူ့ကိုအာကိုမလဲပေါ့နော်အဲ့တော့ကျွန်တော်စဉ်းစားတယ်ရက်ကွက်လူကြီးရဲ့တပည့်သားမျိုးဖြစ်ရင်ရက်ကွက်မှာကိုယ်ကိုအခွင့်ရတဲ့သူအရှင်ဝင်ရတဲ့သူဖြစ်တယ်ပေါ့နော်အဲချောစုဆရာကြီးနဲ့တစ်ခေါက်ရောက်ပြီးပါပြီအဲ့တော့ကို့အတွက်အားကိုးက
အာကိုရမယ်ကိုအာကိုမှုတစ်ခုမယောဒုံတစ်ခုကိုအာကိုပြီးတော့ဘုဘွားအတွက်အလုံးအောင်မြင်ဖို့ဝကြီးအောင်မြင်ဖို့နာမည်ကျော်ကြားဖို့ဘဝဖြစ်တဲ့လမ်းကြီးမှာအရှင်ဟုန်ရောက်ဖို့လို့အတွက်အာကိုဖို့လို့ရှားတဲ့ခါမှာအလုံးစုံ complete ပေါ့နော်ပြည့်စုံတာမျိုးဖြစ်တဲ့အာကိုဖို့ကအလုံးရှားတယ်ဥမာဆိုတော့ပြန်လူကြောက်ကိုအာကိုတယ်ဟာအာကိုအာကိုကလှုပ်လှုပ်တယ်ဒါပေမဲ့အဲ့ဒီလူကအစဉ်သဖြင့်ကိုအာကိုဖွယ်ရမှာဖြစ်ဘူးတပည့်တယောက်ကအာကိုပြီးလှုပ်တယ်အဲ့ဒီတပည့်ကလည်းအာကိုဖွယ်ရမှာဖြစ်ဘူးပတ်ဝန်းကျင်ကိုအာကိုတယ်အာကိုဖွယ်ရမှာဖြစ်ဘူးအဲ့တော့ကြားတာအစဉ်ချိုတယ်လူအစဉ်မချိုဘူးအစဉ်သဖြင့်အာကိုဖွယ်ရဆိုတာအလုံးခက်ခဲတယ်အဲ့လိုလည်းမှမအဲ့လိုအာကိုဖို့လူတွေရွေးချယ်ရွေးချယ်နေနောက်ဆုံးပြီးတော့မြတ်စွာဘုရားရှင်ရဲ့ရှင်ကိုအာကိုခြင်းဟာအထောက်အမြတ်ဖြစ်ဆုံးပဲအဲကြောင့်မို့ကျွန်တော်တို့ကကျွန်တော်ဟာဘဝရဲ့အောင်မြင်မှုနာမည်ကျော်ကြားမှုခန္ဓာသားမျိုးကိုကူညီနိုင်ဖို့လို့အတွက်ခန္ဓာသားမျိုးကိုကူညီနိုင်ဖို့လို့အတွက်ကျွန်တော်အာကိုဖို့လို့အတွက်မြတ်စွာဘုရားရှင်ရဲ့တပည့်တော်ကအဖြစ်ခံယူတည်ဆောက်လိုက်တယ်အဲတော့ဘုရားရှင်ကိုတပည့်တော်ကိုရှင်ဘုရားရဲ့တပည့်အဖြစ်သတ်မှတ်ပါဘုရားဆိုတော့ဘုရားအာမင်းကမသတ်မှတ်နိုင်ဘူးလို့နော်သုံးလောကကိုမဟာကရုဏာမဟာမေတ္တာကြီးမားတော်မူတဲ့ဘုရားရှင်ငင်းပင်မှာမဟုတ်ဘူး။ဒါကြောင့်မို့ကျွန်တော်တို့ကကျွန်တော်တို့ကိုသူတစ်ပါးကမကျူးကျော်နိုင်အောင်မတိုက်ခိုက်နိုင်အောင်ကျွန်တော်လုပ်နေတဲ့အလုပ်တွေကိုကိုယ်စွမ်းဉာဏ်စွမ်းရှိသမျှအောင်မြင်အောင်ကိုရှာဖွေနေတဲ့ငွေကြေးတွေကိုလက်ထက်ကိုရောက်လာအောင်ထင်ပေါ်ဖို့ကြော်ကြားဖို့အောင်မြင်ဖို့လို့အတွက်ဆိုရင်နံပါတ်၁ကတော့မြတ်စွာဘုရားရှင်တပည့်တော်ဝကအဖြစ်ခံယူဆောက်တည်ဖို့အလုံးကြီးကြည့်ပါ။အဲ့တော့ပြည်သူ့မှာတခြားဘာသာရေးနဲ့ပတ်သက်တဲ့ပုံကိုယ်ရင်းနဲ့ပါပါနေမယ်။အဲဒီကတော့ကျွန်တော်ဒီဘက်ဗုဒ္ဓဘာသာရပြောတယ်မိမိတို့ဘာသာရဲ့မြတ်စွာဘုရားရှင်မိမိတို့ဘာသာရဲ့ဆရာသခင်ရဲ့တပည့်တော်ကအဖြစ်ခံယူဆောက်တည်ဖို့လို့အတွက်တိုက်တွန်းတာပါပဲ။အဲ့တော့ဘောနောမြို့မြန်တဲ့ဘုံရမြန်တဲ့ဘုံရဲ့တပည့်သားမင်းဖြစ်ရင်တောင်းတစ်မျိုးလုံးတေဝါလုံးကရှင်ရတာပဲ။သုံးလောကရဲ့အထွတ်မြတ်ဖြစ်သောဘုရားရှင်ရဲ့တပည့်ဖြစ်ပြီဆိုရင်သောကလုံးကကိုယ်ကိုချိန်သွားပြီပေါ့နော်ချိန်သွားပြီအဲ့တော့ဘုရားရှင်ရဲ့တပည့်တော်ကအဖြစ်ခံယူဆောက်တည်ဖို့လို့အတွက်ကလေးကိုဒီနေ့ညစကားလက်ဆောင်ပတ်ပြီးတော့ခொနည်းသားသမီးတွေအကုန်လုံးဘုရားရှင်ရဲ့တပည့်တော်ကအဖြစ်ယက်တည်နိုင်ပြီးတော့ကိုယ်စွမ်းဉာဏ်စွမ်းရှိသမျှအောင်မြင်အောင်ကိုယ်စွမ်းဉာဏ်စွမ်းရှိသမျှကြိုးစားအထောက်ပြီးတော့ကိုယ့်တို့ဘဝတလန်တိုးတက်အောင်မြင်ကြီးပွားချမ်းသာဖို့လို့အတွက်ဆောင်ရွက်ဖို့လို့ဤသည်ဆောင်ရွက်ဖို့လို့အတွက်အထောက်ဖို့လို့အတွက်ကြော်ဒီနေ့အညွှန်းပေးကြတာဖြစ်တာနော်အဲ့တော့နံပါတ်1မြတ်စွာဘုရားရှင်ရဲ့တပည့်တော်ကအဖြစ်ခံစောက်တည်ဖို့လို့အတွက်စာရိတ်ကလေး၄လုံးလို့ပါမယ်သူစာရိတ်ကလေး၄လုံးလို့မယ်နော်စာရိတ်တစ်လုံးစီတစ်လုံးစီထဲမှာကျွန်တော်တန်းအပ်ပြီးပတ်စံထည့်တယ်ကိုကတစ်ထောင်တန်းနိုင်တယ်ဆို1000ပေါ့9000တန်းနိုင်9000တစ်ထောင်တန်းနိုင်1000တစ်သိန်းတန်းနိုင်တစ်သိန်းပေါ့နော်စာရိတ်ကလေးတစ်လုံးစီမှာပတ်စံတန်းအပ်ပြီးထည့်မယ်ညီတို့ညီမထည့်မယ်ဘယ်လုံးထည့်ရမလဲဆိုတော့၄လုံးထည့်ရမယ်။စာရည်၄လုံးထည့်ရမယ်နော်။စာရည်၄လုံးထဲမှာကိုတန်းအပ်တဲ့ပတ်စံလေးထည့်မယ်။အဲ့လိုထည့်ပြီးသွားရင်အဲ့ဒီစာရည်ရဲ့အပေါ်မှာကျောင်းအလူအတွက်ဝတ္ထုငွေ။နံပါတ်1ကကျောင်းအလူအတွက်ဝတ္ထုငွေ။နံပါတ်2စာရည်ရလို့ရှိရင်သင်္ကန်းအလူအတွက်ဝတ္ထုငွေ။နောက်နံပါတ်3စာရည်ကြရင်စွန်းအလူအတွက်ဝတ္ထုငွေ။နံပါတ်၄စာရေးကြရင်စေးအလူအတွက်ဝတ္ထုငွေအဲ့တော့ကြောင်းတင်ငန်းစွမ်းစေးဆိုတာဟာတာဘုရားရှင်ရဲ့သာသနာတော်ရဲ့အုံမြင့်ကြီး၄ရပ်ပဲအုံမြင့်ကြီး၄ရပ်ဖြစ်တယ်ပေါ့နော်သာသနာအုံမြင့်၄ရပ်ဖြစ်တယ်အဲ့တော့အဲ့ဒီစာရေးကလေးလုံးကိုကျေပံထဲမှာထည့်မယ်မိမိရဲ့မွေးနေ့မနက်ကျရင်မြတ်စွာဘုရားရှင်ကိုလှူမယ်လှူမယ်နော်အာမြတ်စွာဘုရားရှင်ကိုပကံထဲမှာစာရည်လေးလုံးထည့်မယ်ပတ်စံထည့်ပြီးပိတ်မယ်ကြောင်းသင်္ကန်းစွမ်းစေးကုသိုလ်တော်ဝတ္ထုငွေဆိုပြီးတော့စာလေးရေးပြီးတော့အဲစာရည်လုံးပကံထဲထည့်မယ်ဘယ်နည်းလုံလဲဆိုတော့မိမိရဲ့မွေးနေ့မနေ့စောစောမှာမြတ်စွာဘုရားရှင်မှာပကံလေးနဲ့လှူမယ်လှူပြီးသွားလို့ရှိရင်အဲ့လိုပကံလေးနဲ့ချရင်မြတ်စွာဘုရားရှင်ကလှူတမ်းပါလိမ့်ဘုရားပေါ့နော်ပြီးသွားရင်ကျွန်တော်တို့ကနမောတတနမောတတဘဂဝတော်အရတော်သမ္မသမ္ဗုဒ္ဓတအဲ့နမောတတဘုရားရှိခိုးကာလကြီးကို6ချိန်ရွတ်ဆိုမှာနမောတတဘဂဝတော်အရဟတော်သမ္မာသမ္ဗုဒ္ဓနမောတတဘဂဝတော်အရဟတော်သမ္မာသမ္ဗုဒ္ဓ6ချိန်ရွတ်ဆိုမှာနမောတတကာရုဏာ6ချိန်ရွတ်ဆိုပူဇော်ပြီးတဲ့အခါမှာ
ကျွန်တော်တို့ကယရဏမြတ်သုံးပါးကိုရှိခိုးမယ်အဲ့ဒါတော့ဗုဒ္ဓံသရဏံကိစ္ဆာမိဓမ္မံသရဏံကိစ္ဆာမိသံဃံသရဏံကိစ္ဆာမိဒုတိယမိဗုဒ္ဓံသရဏံကိစ္ဆာမိဒုတိယမိဓမ္မံသရဏံကိစ္ဆာမိဒုတိယမိသံဃံသရဏံကိစ္ဆာမိတတိယမိဗုဒ္ဓံသရဏံကိစ္ဆာမိတတိယမိဓမ္မံသရဏံကိစ္ဆာမိတတိယမိသံဃံသရဏံကိစ္ဆာမိယရဏမြတ်သုံးပါးကိုရှိခိုးမယ်အဲ့လိုရှိခိုးပြီးတဲ့အခါမှာမြတ်စွာဘုရားရှင်ကိုလျှောက်ထားပါမယ်အဲ့ဒါဘယ်လိုလျှောက်ထားမလဲဆိုတော့ဘုန်းတော်ကြီးမြတ်တော်မူသောရှင်တော်မြတ်ဖျားဘုရားတပည့်တော်ခန့်ကျော်စွာသည်ယနေ့မွေးနေ့မနက်၌ဒိဋ္ဌိနိမနက်ပေါ့နော်ယနေ့မွေးနေ့ဒိဋ္ဌိနိမနက်၌မြတ်စွာဘုရားရှင်သာသနာတော်အထောက်ပံ့ပူဇော်ခြင်းအလို့ငါဘုရားရှင်သာသနာတော်ပူဇော်ခြင်းအလို့ငါကျောင်းဆောက်လူတိုင်းရန်တော်ဝိထုငွေသင်္ကန်းကတ်လူရန်တော်ဝိထုငွေစွမ်းကတ်လူရန်တော်ဝိထုငွေစေကတ်လူရန်တော်ဝိထုငွေဟူသောပစ္စည်းလေးပါပူဇော်ဝေရာများဝတ္ထုငွေဖြစ်ဆက်ကပ်ပါသည်ဖုရား။အဲ့တော့ပြောမယ်ဆိုရင်တော့ဘုရားရှင်ကိုအကြောင်းသင်္ကန်းဆွမ်းစီပြည့်စုံလေးပါလှူဒါန်းလိုက်တာ။စာရင်းထဲမှာထည့်တာကိုတားရည်ထည့်လို့ရတယ်နော်။တရားလမ်းထည့်တယ်50လမ်းထည့်တယ်ထွန်းတယ်။ဒါပေမဲ့အဲ့ဒီလူပေါ်မှာယတိပြစိတ်ပြအငယ်ချညိုတဲ့စိတ်နဲ့လှူဒါန်းဖို့လိုအပ်တယ်ပေါ့နော်။အဲ့လိုလှူဒါန်းမှလည်းဖုရားဤကောင်းမှုကြောင့်ဘုရားရှင်တပည့်တော်ကအဖြစ်တပည့်တော်အားရှင်းမြတ်တော်မူပါဖုရား။ဘုရားရှင်ရဲ့တကားအဖြစ်ပေါ့ဘုရားတကားအဖြစ်ရှင်းမြင်တော်မူပါတပည့်တော်ကတကားအဖြစ်ရှင်းမြင်တော်မူပါဘုရားပေါ့အမျိုးသားအမျိုးသမီးမိသူမဆိုတပည့်ခံယူွက်ဒါရကခံယူွက်ရှိပါလေပစ္စည်းလေးပါးလူတန်းထားတဲ့သူဖြစ်တဲ့အတွက်ဘုရားရှင်ရဲ့တပည့်တော်ကဖြစ်ခွင့်ရှိဘုရားရှင်ရဲ့တပည့်တော်ကပဲနော်အဲ့တော့ဘုရားရှင်ရဲ့တပည့်တော်ကတပည့်တော်ကပေါ့နော်အဲ့လိုမျိုးလူတန်းထားလိုက်ပြီးတော့ဘုရားရှင်တပည့်တော်ကဖြစ်တော့ကြောင့်ဒီနေ့မှာစပြီမိသူတစုံတယောက်မြန်တပည့်တော်အားမနှောက်ယှက်နိုင်စေရမဖြက်စီးနိုင်စေရမဖန်းစားနိုင်စေရဘုရားရှင်တပည့်တော်ကဖြစ်တော်ကြောင့်ဒီနေ့မှာစပြီကျွန်တော်ဟောပြောသောဘီရင်တို့သည်အတိုင်းထက်အလွန်မှန်ကန်စွာဟောဆိုနိုင်ရပါစေဘုရားတပည့်တော်ပြီးသောယေရယာတို့သည်ခொနည်းသားမီးအလုံးတို့တွင်မုတ်ချအကျိုးထူပါစေဘုရားရှင်တပည့်တော်ကဖြစ်ရပါသောကြောင့်စီးပွားရှာဖွေရတွင်ပင်ပန်းစင်းရဲ့ခက်ခဲခြင်းမရှိပဲမုတ်ချကြီးပွားချမ်းသာအောင်ဆွေးနွေးနိုင်ပါစေ။ဘုရားရှင်တပည့်တော်ကဖြစ်ရပါသောကြောင့်သွားဒီယာနာနီယာခလုံးမတိစုမနိလူရာခီကိုရောက်ပါစေ။ဘုရားရှင်တပည့်တော်ကဖြစ်ရပါသောကြောင့်တပည့်တော်ဤဘီနင်ဟောကန်ရှိတွင်နေညာမပြတ်အပရိသတ်များစီရပါစေ။ဆက်ပြီးကျွန်တော်ရှုတောင်း။အဲ့တော့ကျွန်တော်မိတ်ဆွေတွေမှာလည်းလက်ပိတ်ဆိုင်ဖွင့်ထားတယ်၊စားလုံးဆိုင်ဖွင့်ထားတယ်၊ဟိုတယ်ဖွင့်ထားတယ်၊ဒါမှမဟုတ်ဝန်ထမ်းအလုပ်လုပ်ရတဲ့မျိုးစုံရှိရပါ။ရှုတောင်းမယ်ကြီး။ဘုရားရှင်တပည့်တော်ကဖြစ်ရပါသောကြောင့်ဟိုတယ်မှာနေတိုင်းလူတွေပြည့်နေပါစေ။တပည့်တော်ဟိုတယ်မှာလူတွေပြည့်နေပါစေ။အကွာတက်စီမောင်းနေဆိုရင်ဘုရားရှင်တပည့်တော်ကဖြစ်ရသောကြောင့်တက်စီမောင်းခြင်းဖြင့်နေ့စဉ်ဝင်ငွေလက်လာပါအထူးအမြတ်ဝင်ရပါစေ။ဘုရားရှင်တပည့်တော်ကဖြစ်သောကြောင့်တပည့်တော်နဲ့ပြိုင်ဆိုင်ရသမျှကိစ္စအလုံးအောင်မြင်ပါစေ။ကိုယ်နိုင်ငံရောက်ကလေးပညာသွားသင်ခြင်းနဲ့နိုင်ငံကြောင်းတက်ခြင်းနဲ့ဆိုတဲ့ဘုရားရှင်တပည့်တော်ကဖြစ်သောကြောင့်တပည့်တော်ဤသားတပည့်တော်ဤသမီးသည်နိုင်ငံခြားပညာရေးကံအထူးရှိ၏အစသာရအောင်မြင်ရပါစေပြောချင်တာကတော့ဘုရားရှင်ရဲ့တပည့်တော်ကဖြစ်ရပါသောကြောင့်ကျွန်တော်တို့လူကျင်တဲ့ကိစ္စတွေအခွင့်အထူးတွေရမယ်ပေါ့နော်နောက်ဆုံးပိတ်ကိုလူကျင်တာကြီးတွေမဖြစ်ဘူးမရဘူးဆိုတာထားဘုရားရှင်ရဲ့တပည့်တော်ကဖြစ်ခြင်းဆိုတဲ့အကြောင်းကြောင့်လောကမှာသူတထူးရဲ့မကောင်းသောအောင်လံမိစ္ဆာစုံတိုက်နတ်တိုက်အောင်လံတိုက်မိစ္ဆာတိုက်ကံနေနဲ့ဒိုက်တက်စင်အစရှိရမကောင်းတဲ့အစီအမံတွေကိုကိုထိခိုက်နေတာဆရာမရှိတော့ဘူး။ဒါကြောင့်မလို့ကျွန်တော်မိတ်ဆွေများအားလုံးပစ္စည်းလေးပါလူပဲအတွက်ရည်စုပြီးရောစာရေးစင်လုံးခြေပကမှာထည့်ပြီးမြတ်စွာဘုရားရှင်ကိုလူတန်းပြီးတော့မိမိမွေးနေ့မနေ့မှာမြတ်စွာဘုရားရှင်ရဲ့တပည့်တော်ကအဖြစ်ခံယူဆောက်တည်ပြီးမျက်မှောက်ပြဆုံးပံကျူးသာအထုတ်နေရသောအလုတ်ကံရာထူးဆန္ဒငွေကြီးနမေကုန်တဲ့ကိစ္စအဝဝါတို့မှာသူများနဲ့မတူအောင်မြင်မှုအထူးနဲ့လူရဆန္ဒပြည့်နိုင်အောင်ဒီနေ့ညဘုရားရှင်ရဲ့တပည့်တော်ကဖြစ်ကြပါစေလို့ဆန္ဒပြုပြီးဤဓမ္မယပူဇော်ခြင်းကုသိုလ်တော်ကြရားလေးအကြောင်းလက်ဆောင်ပါလိုက်ပါရင်ကျွန်တော်ရဲ့ဆွေမျိုးများမိတ်ဆွေများတကယ်ချင်းများအားလုံးပစ္စည်းလေးပါအမှုရှင်ဒါရိုက်ကဒါရိုက်ကမင်းများဖြစ်ကြကုန်၍လူတစ်လုံးတစ်လုံးဖုံးရှင်ကန့်ရှင်တကုရှင်အောင်မြင်ကြီးပွားချမ်းသာကြကုန်သောသူတော်ကောင်းသူတော်များများဖြစ်ကြပါစေလို့ပြန်မြတ်တာပို့တာပါ